အားလုံးပဲမင်္ဂလာပါရှင်မြမအော်ဒီယိုဘုတ် YouTube Channel မှာပြန်လည်ကြိုဆိုလိုက်ပါတယ်နော်ဆရာညီညီနိုင်ရဲ့လူတိုင်းအတွက်အောင်စိမ်းဆိုတဲ့စာအုပ်ကလေးကိုအော်ဒီယိုဘုတ်အနေနဲ့ပြန်လည်တင်ဆက်ပေးတော့မှာဖြစ်တဲ့အတွက်အပိုင်းအသစ်တွေကိုမလွတ်တမ်းနားဆင်ကြနေဆိုရင်တော့ကျမတို့ရဲ့မြမအော်ဒီယိုဘုတ် YouTube Channel လေးကို Subscribe လုပ်ထားပေးဖို့မမေ့နဲ့နော်အခန်းလေးငြိမ်ချမ်းသောစိတ်ဆိုရင်တော့ကမဖြစ်ရအောင်ဆိုရင်ကြောင်ကြစိတ်တွေအဝင်မခံပါနဲ့လူတွေရဲ့ပင်ကိုယ်စိတ်ဟာအဖြူရောင်တက်တက်လေးပါလောဘဒေါသတောကမောဟတွေကအယောင်ဆိုးလိုက်လို့ညုံညစ်မဲမောင်သွားရတာပါပဲစိတ်ကိုဖြူစင်တန်ရှင်းအောင်ထားရဖို့လိုပါတယ်ကိုကတုံ့ပြန်ပြီးမမှန်ကန်လို့ရှိရင်ရလာမယ့်အကျိုးဆက်တွေကစိတ်ဆင်းရဲစရာတောကရောက်စရာတွေပဲဖြစ်မှာမို့ဆင်းဆင်းချင်းချင်းတုံ့ပြန်တင်ပါတယ်မိကိုဓာတ်စီနဲ့ပတ်လို့မရသလိုရေနဲ့ဖြန်းရပြီး first track ကိုတော့ရေနဲ့လောင်းရင်မီးတောက်တာမို့သူ့ကိုနိုင်တဲ့တက်ကိုတောင်းရမှာပါပဲကျွန်တော်မှာမိတ်ဆွေတယောက်ရှိပါတယ်သူကအချိန်ပြည့်စိတ်တုံနေတဲ့သူပါဒေါရလည်းကြီးပါတယ်အမြဲအလိုမကျဖြစ်နေရကပွားစီပွားစီနဲ့ညူဆူမှုတွေလည်းမပြတ်လောက်တက်ပါတယ်ဒီတော့သူ့နာကိုလူတွေမကက်ကြတော့ပဲဝေးဝေးကရှောင်ကြတော့တာပေါ့ကြာလာတာနဲ့အမြသူ့မှာယောဂါတွေရလာပါတော့တယ်ရင်ဘတ်ဝိုက်မှာအောင့်လာတယ်လက်မောင်းတွေလည်းကိုက်တယ်အသက်ရှူလည်းမဝကျင်တော့ပါဘူးသူ့ကိုယ်သူယောဂါဖြစ်နေပြီလို့ထင်ရတဲ့စေယောဂါတမျိုးကိုခံစားနေရတဲ့ဆိုတော့ဆရာဝန်တွေတယောက်ပြီးတယောက်လိုက်ပြပေမဲ့မသက်သာပါဘူးသူဟာအောင်မြင်တဲ့လုပ်ငန်းရှင်ဖြစ်ပြီးစီးပွားရေးရလဲချမ်းသာသူပါဒါပေမဲ့နည်းနည်းလေးမှမပြောင်းနိုင်ခဲ့ပါဘူးနောက်ဆုံးမှာရှီကာဂိုကစပယ်ရှယ်လစ်တယောက်စီရောက်သွားပါတယ်အထူးကဆရာဝန်ကြီးကသူ့တကိုယ်လုံးစမ်းသပ်ကြည့်တယ်ပညာရှင်ပြီးပြီးသူယောဂါကိုသိလိုက်ပါတယ်ခမည်းယောဂါကနည်းနည်းတော့စမ်းတယ်အဲယောဂါမဟုတ်ပဲဝေဒနာဆိုရင်ပုံမှန်ပဲဝေဒနာအတူဆိုလဲမမားပါဘူးဒီဝေဒနာတွေကရုံးနဲ့မဆိုင်ဘူးမာရင်ပြီးမကောင်းတဲ့အတွေးတွေကြောင့်ဖြစ်လာတာဒီတော့ခမည်းအတွေးတွေမကောင်းတဲ့စိတ်ထားအမြင်တွေကိုပြောင်းပြစ်လိုက်ရင်အကောင်းပကတိဖြစ်သွားမယ်ဒါဟာခမရအတွက်ဆင်းညွန်မယ်ကျေးဇူးပြုပြီးဒေါ်လာ1500ပေးပါကျွန်တော်မိတ်ဆွေမျက်လုံးပြူသွားတယ်ဗျာဒေါ်လာ1500ဟုတ်လားအင်းလေခမရကိုဘာလို့ရမယ်ဆိုတာညွန်ကြားလိုက်တဲ့အကြံပေးကပေါ့တန်ပါတယ်ဗျာခမရလုပ်ငန်းဆိုလဲဈေးကြီးပေးရတာမဟုတ်လားနားလဲပါတယ်နော်နောက်ပိုင်းမှာပါရဂူကြီးရှင်းပြတာကသူ့ကိုအခုလိုကြေးတင်ပြီးမတောင်းလိုက်ဘူးဆိုရင်ဒီလူကသူ့ပေးတဲ့အကြံကိုတန်ဖိုးထားမှာမဟုတ်တလို့ပေါ့ပေါ့တန်တန်ဂယုမဆိုင်ပဲနေသွားမှာကိုတွတ်မိလို့လို့ဆိုပါတယ်အစာတော်မိတ်ဆွေဟာမကြည်မနှက်နဲ့ဟိုလူပြောဒီလူပြောလိုက်လုံနေသေးတယ်ဒါပေမဲ့လူတွေကလည်းဆရာဝန်ကြီးပြောလိုက်တာမှန်ကြောင်းပေးရတာလဲတန်ကြောင်းကိုလျှော့ပြီးအတွေးကောင်းအမြင်ကောင်းနဲ့စိတ်ထားကောင်းအောင်ပြုပြင်တင်ကြောင်းဝိုင်းပြောကြပါတယ်ဒီလိုနဲ့သူလဲအတွေးတွေပြောင်းပြီးစိတ်လစ်ခြင်းကံတွေလုံးမိတယ်ဒေါရမဖြစ်အောင်ကြိုးစားတယ်ဒေါရထွက်မယ်ကြုံရင်တစ်ကနေ30အထိရာမျိုးဝင်းလေးထွက်လေးမှတ်တာမျိုးတွေလုပ်တယ်တစ်ဖက်လူပြောတဲ့စကားကိုအဆုံးအထိနားထောင်တယ်အကျိုးအကြောင်းဆင်ခြင်တယ်အတက်နိုင်ဆုံးတီငိမ့်နဲ့လေအေးလေးနဲ့ပြောတယ်သူအချိုးပြောင်းသွားသလိုပတ်ဝန်းကျင်နဲ့ဆက်ဆံရေးပြန်အဆင်ပြေသွားတယ်ယောဂဝေဒနာတွေလည်းအလိုလိုပျောက်သွားပါလေရောဒီတော့မှပါရဂူဆရာဝန်ကြီးကြုံမြင်ပြီးဟောကိန်းထုတ်လိုက်တာမှန်လိုက်တာသူ့ကြံကဒေါ်လာ1500မကတိမ့်ချီပြီးတော့တန်တာပဲငွေထက်အသက်ဘဝကပိုတန်ဖိုးရှိတယ်ဆိုတာကိုလည်းသူကောင်းကောင်းနားလေသွားပါတော့တယ်။စိုးရိမ်လွန်ခဲ့မှု
စိတ်ငြိမ်းချမ်းရေးကိုအကြီးမားဆုံးနှောင့်ယှက်ဖျက်ဆီးပစ်တာကတခြားကဘာကဂျိုးသားမဟုတ်ပါဘူးကိုကိုထဲမှာရှိတဲ့လွန်လွန်ကဲကဲစိုးရိမ်မှုပဲဖြစ်ပါတယ်စိုးရိမ်မှုလွန်ခဲ့တဲ့တဘောကမှားသွားမှကြောက်တာပဲဖြစ်ပြီးပြန်ပြင်လို့မရဘူးထင်တာပါစင်စစ်တော့အဲ့ဒီစိုးရိမ်မှုကပဲဘဝမှာအမားတွေထပ်လုံးမိအောင်စွပ်ပေးရဆိုတာနားလည်ထားဖို့ကောင်းပါတယ်မနေ့ကနောင်တရပူဆွေးမှုတွေနဲ့မနှက်ဖန်တွေအတွက်စိုးထိတ်ကြောက်လန့်မှုတွေကတာကျွန်တော်လက်ထဲကဒီနေ့ကိုဓမြတိုက်လူယူသွားကြတာပါမှန်လိုက်လေချင်းဒါကြောင့်လဲအတိတ်ဆိုတာပြီးသွားပြီမို့မပြစ်လိုက်ပါအနာဂတ်ဆိုတာလဲရောက်မလာသေးပါဘူးမပူပါနဲ့ပြစ်ဆုံးပန်းအားလက်ထဲမှာရှိတယ်ပျော့ပျော့နေဖြစ်ပါဆိုတဲ့စကားရှိခဲ့တာပေါ့ပူဆွေးတော့ကပြိဝေတာဆိုတာမိသားစုတိုင်းတစ်ချိန်မဟုတ်တစ်ချိန်ကြုံတွေ့ရတဲ့ဘဝရဲ့ဒုက္ခဝေဒနာတွေပါပဲဒီလိုတော့ကပဲနဲ့ရင်ဆိုင်ရတဲ့ခါမျိုးမှာယာယီတရင်ကပဲဆိုတဲ့အသည့်နဲ့တောင့်ခံနိုင်ဖို့အရေးကြီးပါတယ်အတိတ်ကိုတစိမ့်စိမ့်နဲ့ပြန်တွင်းနေလို့ကတော့ဆွေးရယုံအပြင်ဘာအမြဲမှထွက်မှာမဟုတ်ပါဘူးတောကကိုဘေးကံပြစ်လိုက်ရာကမိသားစုရဲ့စုစည်းမှုစွမ်းအားကိုမြစ်တာခွန်အားတွေနဲ့ပြန်လည်တည်ဆောက်ရမှာပါပဲအရှုံးတဲကအမျက်ထုံနိုင်တဲ့မိသားစုဖို့ပြစ်ဆုံးပံဘဝမှာစိတ်ချမ်းသာရပြီးအနာဂတ်မျှော်လင့်ချက်တွေတောက်ပါလာမှာပါပဲတာရကဇလံလေးတစ်ခုပါတညနေမှာနယူးမက္ဆီကိုပြည်နယ်ဗော့ကန်မြူနာကမိုးရောင်းမွေးမြူရီခြံကြီးကိုမိအကြီးအကျယ်လောင်ခဲ့ပါတယ်။အိမ်သူအိမ်သားတွေနဲ့အိမ်နီးချင်းတွေတက်ညီလက်ညီဝိုင်းငိမ့်လို့မင်းငိမ့်သွားပေမဲ့မျိုးကောင်းနှိုးစားနွားကြီးတွေ25ကောင်မိသွေးတုံးဖြစ်သွားပါတယ်။နောက်ဆက်တွဲအဖြစ်ကတော့အကျွေးတွေမဆက်နိုင်တော့တလို့နွားစာဝယ်ဖို့လည်းမရှိ။ဘိုးဖနှက်အသက်ဆက်ဆက်ကြီးတောင်မိသေးပါသွားရတဲ့ကျဲရဲရဲ့အဖေကြီးဖို့နိုင်ရီပိုင်းအတွင်းဘဝပြတ်သွားရပြီဆိုပါတော့မိသားစုအားလုံးယုံကြုံမရစိတ်နဲ့ငေးမိုင်နေကြရတဲ့အချိန်မှာကျဲရဲရဲ့အဖေကအေးအေးဆေးဆေးကော်ပြီးတောက်နေရကကောက်ခါငင်ကထားလိုက်တယ်ရုပ်တရက်ကျဲရဲကိုတိမ်ကြုံဖက်လိုက်ပြီးတားရင်တို့မိဘုံပွဲလုပ်ကြရအောင်မကောင်းလားကွာဟင်ွားတွေမီးလောင်သွားတယ်မဟုတ်လားဒယ်ရီရဲ့ဒီလောက်လေးများမပြောပါတော့ပါဘူးကွာအဖေဘိုးဖနှက်ကြီးလည်းပျက်စီးသွားပြီအလုံးလုံးတဲ့နေရာမှာတော့တုံးလို့ရပါသေးတယ်ကွာနောက်ကျမှအစ်စ်ဝယ်စီးတာပေါ့ကျဲရဲကအဖေအဖြစ်ကိုရင်ဆိုပြီးစိတ်ရှိလက်ရှိငိုပြစ်လိုက်ခြင်းပေမဲ့တကယ်တမ်းကျတော့မငုံမိပါသူ့ရင်ထဲရှိတာကိုရာဖွင့်အံ့လိုက်မိပါတယ်ဒယ်ရီခွင့်ပြုမယ်ဆိုရင်တော့ဒယ်ရီနဲ့အတူတိုက်ပွဲဝင်မယ်လို့ကြေပေးချင်ပါတယ်။အဖေမျက်နာပြောင်းရောင်တန်သွားပါတယ်။မင်းသာဂရီတီပါစေသားရ။အစဉ်ပြေတဲ့တနေ့ကျရင်မင်းကိုစင်ကာပူအပျော်ခီးပို့ပေးမယ်။စင်ကာပူဟုတ်လားဒယ်ရီ။အေးလေဒီကလူငယ်တွေအားလုံးစင်ကာပူကိုသွားလည်နေကြတာပဲကွ။အဲ့ဒါမင်းမသိဘူးလား။အဖေကိုတိုင်တောင်မင်းမမွေးခင်ကစင်ကာပူမှာ9နှစ်လောက်သွားနေဘူးသေးတယ်။မယုံရင်ဟောရီကမင်းအမေမေးကြည့်။ဒါဒီစင်ကာပူကိုဘာသွားလောက်တာလဲ။ဟာကွာအကြောင်းတော့မေမေရရမရှိပါဘူး။အဲမင်းအမေကစင်ကာပူရောက်ဖူးတဲ့လူမယူမဲဆိုလို့ပါ။အရှုံးဖောက်ပြီးတဟားဟားရေချလိုက်ပါတယ်။အမေမျက်နှာလဲရွှေမျိုးလန်းဆန်းသွားတာကျဲရဲတွေးလိုက်ရပါတယ်။သူတို့အားလုံးရဲရဲမောမောနဲ့မီးလောင်ဆုံရှုံခဲ့တဲ့အဖြစ်တောင်မေ့သွားကြပါတဲ့သူတို့ရဲ့အနာကဲဟာလဲအလင်းရောင်တွေတောက်လို့စိုးရင်စိတ်ဖြောက်ယုံကြည်မှုတည်ဆောက်ကြာကြီးကဝုန်းနဲ့ဟိမ့်လိုက်တယ်လူကလန့်ပြီးနောက်ဆုံးလိုက်တယ်ကြားမှာတန်လောင်အင်ကြီးရှိနေတာမေ့သွားလို့ပဲကြာကြီးတကယ်ခုံအောင်မယ်လို့အချိန်ရောက်သွားပြီးစိုးရင်ကဲလို့ပေါ့
ကြောက်စရာကလူကိုလက်ငင်းအနေနဲ့မပေးပါဘူးကြောက်စိတ်ကတော့လူကိုဒုက္ခပေးတာပါကြောက်စိတ်ထက်တွေးကြောက်တဲ့စိုးရိမ်မှုကပိုကြောက်ဖို့ကောင်းပါတယ်လူတွေဟာဘာမှမဖြစ်သေးပေမဲ့ကြံကြံဖန်ဖန်တွေးပြီးအစိုးရင်ကြီးကြတာကဆုံးလို့နေတလောကလုံးကကူးဆက်ပူးမွားရင်းပြန်ကုန်ပြီဆိုပြီးသူ့ကိုယ်သူတက်တည်သွားတဲ့ယောဂဗေဒဆရာဝန်တယောက်အကြောင်းဝတ္ထုတောင်းရှိသေးတဲ့တချို့ကကဘာကြီးပြတ်တော်မှာပဲတွေးပူကြတယ်တခြားချို့က UFO တွေ ET တွေလာတိုက်တော်မှာပဲတွေးကြောက်လားကြောက်ရဲ့အမှန်တော့ဒါတွေအားလုံးဟာအတွေးအထင်တသက်တွေကြီးပါပဲစိတ်နဲ့ပတ်သက်တဲ့စိတ်အမူအရာတွေပဲပေါ့ဆိုရင်တော့ကပူပင်ကြောက်ကြမှုရတက်မအေးပဲထိမ့်နှံ့နေမှုတောင်လို့ခြောက်ချမှုအားလုံးဟာစိတ်ငြိမ်းချမ်းရဲ့ကိုပျက်စီးပြမဲ့မကောင်းတဲ့စိတ်ကူးအထွေးတွေကိုအချုပ်အထိမ့်မှုဘယံပရာလွှတ်ထားလိုက်ရာကဖြစ်ပေါ်လာတဲ့စိတ်အခြေပြလက္ခဏာတွေဆိုလဲမငြင်းနိုင်ပါဘူးကြောက်စိတ်နဲ့တွေးကြောက်တဲ့စိုးရိမ်မှုတွေဟာလူတွေရဲ့ရန်သူနံပါတ်၁ပါပဲစိုးရိမ်ကြောက်ရွံ့မှုကြောင့်အခွင့်အကောင်းတွေလက်လွတ်သွားရတယ်ရုပ်ပိုင်းဆိုင်ရာကိုရိုက်ခတ်ထိခိုက်တယ်ခန္ဓာဗေဒဖြစ်စဉ်ပြည့်ဝပြီးမမမကြမ်းဖြစ်ရတယ်အသက်တိုတဲ့အထိအနေရပေးတယ်အကြောက်လွန်တွေးလန့်ပြီးအသွားတဲ့အဖြစ်မျိုးတော့ရှိသေးရဲ့စိုးရင်စိတ်ဟာယုံကြည်မှုအားနဲ့ရောပါသွားတဲ့အတိတ်ပဲပါပဲစိုးရင်ပူပန်မှုကြောင့်တန်းပေါင်းများစွာသောလူတွေအောင်မြင်မှုနည်းနည်းလေးသာရပြီးအရှုံးကြီးရှုံးရတဲ့တာရကတွေလည်းရှိပါတယ်ရုပ်ဝေဒနာကိုကုသနိုင်သလိုစိုးရင်ထိန်လန့်ခြင်းဆိုတဲ့စိတ်ဝေနာအတွက်ကုထုံးတွေလည်းရှိပါတယ်စိုးရင်ကြောက်ရွံ့တဲ့စိတ်ကိုနိုင်တာကတော့ယုံကြည်မှုပါပဲရေမကူးတဲ့သူဟာရေနစ်မှာစိုးကြောက်တယ်ရေကူးတဲ့အခါရေနစ်မှာမပူတော့ပါဘူးဒါဟာရေမနစ်နိုင်တော့ဘူးလို့ယုံကြည်တဲ့အတွက်ပါပဲဒုတိယကဘာစစ်အတွင်းကရေတက်တာအစ်စ်တွေကိုရေကူးတင်ပေးတယ်အရေးကြုံရင်ပင်လယ်ထဲမှာအသက်မသေးအောင်ပေါ့အဲ့ဒီတော့အတန်းငယ်ငယ်ဗလာကောင်းကောင်းငတိတွေတောင်ရေကိုမြင်ုံနဲ့မျက်စိပြက်မျက်နှာပြက်ဒီကြားထဲကဆရာတွေကရေထဲတွန်းချပြလိုက်တယ်ရေကအလုံးစုံရှိမှရှစ်ပေလောက်ပေါ့ရေထဲမှာလဲနီးပြတွေစောင့်နေပါတယ်ရေနစ်ပြီးဆိုပြီးဝုန်းဝါးဝါရက်ကြကန်ကြရင်ပြန်ပေါ်လာတာပေါ့နောက်ရေသဘောကိုတိသွားရကစနစ်တကျတက်မြောက်သွားကြတယ်ရေကိုကြောက်ရမယ့်အရာလို့မထင်တော့ဘူး။သင်္ကန်းစာကတော့စိုးရင်ကြောက်လန့်မှုကိုရုန်းကန်လှုပ်ရှားခြင်းဖြင့်အနိုင်ယူနိုင်တယ်ဆိုတာပါပဲ။လူတယောက်ကြောက်ရမှာသင်မင်းမဟုတ်ပါဘူး။ဘဝကိုရှင်သန်အောင်မနေတတ်ပဲလူဖြစ်ရှုံးမှာကိုသာစိုးရင်တင်တာပါ။ကျွန်တော်တို့ဟာစိုးဝါးတဲ့ပြဿနာတွေနဲ့ရင်ဆိုင်ရာတိုင်းစိုးရင်စိတ်နဲ့ကြောက်စိတ်ထဲနေဝင်သွားရတာရုံမထမချင်းပဲဆုံးနိုင်ပါတယ်။ဘာပဲဖြစ်ဖြစ်မျောလင့်ချက်ထားပါ။အဲ့ဒီမျောလင့်ချက်ကိုလှုပ်ရှားမှုနဲ့အသက်တွဲမှာအောင်မြင်မှုရမှာပါ။စိုးရင်စိတ်ကိုဘေးချိတ်မေ့ထားလိုက်ပြီးတင့်တယ်လို့လှုပ်ရှားမှုစလုပ်လိုက်ပါ။စိုးရင်စိတ်အမျိုးမျိုးရှိပါတယ်။နမူနာတချို့ကိုဖြည့်ဆည်းတွေနဲ့တွဲပေးလိုက်ပါမယ်။ရှုပ်ဆင်းတဲ့ံချိုးတဲမှုကြောင့်လူတွေကဲ့ရဲ့မှာစိုးရင်စိတ်စိတ်တဲ့မြင့်တင်ပြီးကိုကိုကိုပြင်ပြင်တတတန့်ရှင်းတည့်ရစွာဝတ်စားပါအရေးကြီးရဲ့ဖောက်တဲ့ပြက်မှာစိုးရင်စိတ်ကိုရောင်ကုန်ကိုကောင်းတထက်ကောင်းအောင်လုပ်ပြီးအကောင်းဆုံးဝန်ဆောင်မှုပေးပါကိုကိုကိုယုံကြည်ပေးဖို့ကိုချွင်ချက်တွေရှာပါပြင်ပါစာမေးဝဲကြမှာစိုးရင်ပူပန်စိတ်စာကြက်စာဖတ်လေ့ကျင့်ခန်းတွေဖိလုပ်ပေးပါတဘာဝဘင်းရအနေနဲ့မတော်တဆဖြစ်မှုများကြောင့်ကိုအင်းကထိခိုက်မှာစိုးရင်စိတ်တခြားလူများကြောက်စိတ်ပြီးအောင်လိုက်ကူညီရင်အာယုံပြောင်းမှာဖျားဆူတောင်းမှာအထင်သေးမှာတွေးပြီးစိုးရင်စိတ်ကိုမှန်တယ်ထင်ထားတာမ
mana tejaian setalo. Tumya apa je gaya ma caw ni lukaro, bahama lupa mamah bau. Si ni mianamu, tomoho, enwebo nautronize. Luade cahaya pesisomu si mesis sesiwa, nale tu ne time ma, sompece kurang cawa, ku sompece ku jengjiwa. Luro matuunze, lucause. Lugo lulu bermima, tulai lulu, kulai lulu, lulu je, baca usia yosia lumale sore sejuba. Tukaga, cina mesui saya siapa tuh ha? Amerika nanya, mahasamunya jisian tuh pide. Henry phone dressong bermian buare. Megone ma, soi toga gu, pide nara ku ni ne, jongwu watala surale pagi ware. Mr. Ford pikaro. Jom ma, soin bu cemisi yang alam yang ni barai de. Biro soin si ku, pia-pia yang ma, titi caca atau wene, ni ni ku le, bilai barai. Ada karo, kang song ku yang ciba, kang song ku senawa, kang song lelawa, kang song juzawa, kang song panai ku yau tawa, kang song teh shopi, jene jene mani bane. Jadi malay, agak song yang lalui, potau ya siapa sih? Nasong bayi pelai je zaman. Amnya, agak song lewe, cepang bawa. Agak song lewe piye ma? Soin toga kembi, si dini, ija mu si buluai. Jadi mune si nyanyi. Lewe ma, si piye mu ha, wanwen bayo kalu piye ma wae. Midasu drama, saatin gane ma, siom gane ma, siwai lo gane ma aci, piansai muha, si ni ja, si ni ya ma web cipare. Piansai mu sura, si pisi mu pisi yang tamaka, si yang dua, wenzi teram yuho la. Kau to piansai mu sura si beme, makau to piansai muka, bo pian cemare. Nai lu soka, dia mianta mu, si bangu jauh tua rabi. Melulah ada peribukariku pandirorabo. Peribukar suragale, saya nyanyian tayamu mianai doau. Tepat tak naiuraga, siamiku puasi ware. Doglahuye asu mekku yaro, tepat tahu anai cincin di, mimi ku mimi siung pia cimi iye. Siapa anaiu, lomu. Jangan kata, adanya mana wabe. Mana sura, lawmi temu wabe cipare. Kuku kule lawne, tumya kule lawne. Si ten si daite mana te, lonjut tawi suino, ane pinai ne sen, yau tawawi. Si sen osawa, yadu kongde. Aunye caca muri poma, tuin ne sen tapi, mana dekong ture cawale. Saya ni cemuk lucu ni soyano, ngah sore atane, ngah umpati ne, mesin ne sore manari, kawa cawu luarai. Sempian anayu mugu ayam piupi, manalo wendro musurari, pelabya mare. Manalo muka le, acuh mebi, cawsia kau ne, saya aci ne dia pawe. Manalo saya duit apa apa piane yaga, siengu langmi sirawa. Kolo jenago tu ya tua ramu, kuteh duga tapi awmian tua ramu jauh, manalo saya dua pi pola dulu. Tepat tahu biasa si jenis senari le, sesen nausen sapi layla repare. Manalo saya ka, apiu tobo masang mau. Aku tu saya lu konai dulu, angge saya dua, dora saya dua le wenai mare. Manalo saya ku piau nama, saya ni jamu ku ya mawa. Malu mungkin mahu surah karo, yang buat si ramu, saya ni jangan ikut mabih naibu dijawabare. Naji mungkin muri, jangan yuk agak tarik halé, ni jangan segu, ngaji milu sabi tapi telu, na u na pa ane bi naimare. Acha mi beta tata temare, acha piaya ino, jora mana manalo mu. Aga ta sore, saya si sore, Nepal lili, saya nyanyi jamu, syal lili bebo.
စိတ်ငြိမ်းချမ်းရေးရရှိရန်လူတိုင်းဟာငြိမ်းချမ်းရေးကိုလိုလားကြပါတယ်အထူးသဖြင့်တကူရေဘဝအတွက်စိတ်အေးချမ်းတာကျင်တဲ့လူတွေအဲ့လိုလူတွေကြည်ပါပဲစိတ်ငြိမ်းချမ်းရေးရဖို့ဆိုတာလဲအဓိကကြတာကမိမိရဲ့တက်ခံဖြစ်တဲ့အတွင်းစိတ်ကိုပြုပြင်ပြောင်းလဲလေ့ကျင့်ပေးတာနဲ့ဆိုင်ပါလိမ့်မယ်ဒီအတွက်အကြံပေးရမယ်ဆိုရင်ဖြင့်1ဘာရာတရားအဆုံးမများလိုက်တာပါဘာရာတရားတိုင်းဟာကောင်းရာမွန်ရာကိုပဲတွင်တင်ညွန်ပြပါတယ်ဒါနဲ့အမျှစိတ်တွေလဲတိမ်မွေးနူးညံ့လာတာပါတိမ်မွေးနူးညံ့တဲ့စိတ်ဟာအထိုက်အလျောက်ငြိမ်းအေးမှုရတာပါပဲ2တတ်နိုင်သမျှစိတ်ရှည်တိခံပါခွန်လွပါတဦးတယောက်ကလူမှုရေးစီးပွားရေးအရာအ ਨੇ အချင်းထိပါလာတာမျိုးကိုအတတ်နိုင်ဆုံးတိခံကြည်တင်ပါတယ်အတိုင်းအတာတစ်ခုထက်လွန်လာပြီဆိုရင်လဲထိတ်တိုက်တွေးမဲ့အစားရှောင်လိုက်တာပိုကောင်းပါတယ်လုပ်ငန်းလုပ်ရမှာလဲစိတ်ရှည်ရှည်ထားပြီးတိခံနိုင်ရင်ရေရှည်မှာအကျိုးရှိပါတယ်တိခံခြင်းဟာအောင်မြင်နည်းပြဟာတကူလို့လဲဆိုရမှာပါတိခန့်ခြင်းပြင်ခွင့်လွှတ်ခြင်းဟာလဲတန်ဖိုးရှိပါတယ်ခွင့်လွှတ်ခြင်းဟာအရသာရှိလာပါတယ်တိခန့်ခြင်းလို့ပဲနှစ်ဦးနှစ်ဖက်ကိုအကျိုးပေးပါတယ်ခွင့်လွှတ်မှုကရန်အေးစေတာမို့လဲငြိမ်းချမ်းတဲ့စိတ်ကိုအထောက်ကူပြုနိုင်တာပဲလေ3အကျိုးဆောင်မှာကုညီပါပရာဟိတအများအကျိုးဆောင်လုပ်ငန်းတွေမှာစေနဝန်တန်းဝင်လို့ရကဝမ်းသာပီတိခံစားရပါလိမ့်မယ်ကိုလိုရဲ့ကြောင့်ကောင်းကျိုးဖြစ်ထွန်းမှုတွေကိုမြင်တဲ့အခါပူပြီးစေနဝမ်းသာရမှာပါပဲထို့အတူပဲအကူအညီလိုသူတွေကိုကူညီလိုက်တာလဲစိတ်အေးချမ်းသာမှုကိုပေးစွမ်းနိုင်ပါတယ်စိတ်ကောင်းသဘောကောင်းနဲ့မေတ္တာထားပြီးလှူဆောင်မှုမှန်သမျှဟာကောင်းတဲ့ရလဒ်ကိုပေးစမြဲဆိုတာယုံကြည်ပါ၄ပျော်ပျော်ရွှင်ရွှင်နေပါအဲမဂျော်လင်း never sorry ဆိုတဲ့ကျင့်စဉ်ကိုလက်ခံထားပါလူတစ်ယောက်ပျော်နေရင်သူ့ပတ်ဝန်းကျင်ကိုလည်းပျော်စေတယ်အယ်ဘတ်မွန်တင့်ဖို့အကြကြီးတရားမှာဖြစ်လို့အသက်ရှင်ခိုင်းလေးမှာပျော်ပျော်ပါပါနေလိုက်ပါလိစကော့စကဘောလူဆိုရာပျော်ရွှင်မှုကိုလိုလားကြတယ်ဒီပျော်ရွှင်မှုဟာလဲသူ့ရင်ထဲမှာပဲရှိတယ်သူ့ရဲ့နေစဉ်ဘဝမှာကြုံတလို့ဖြစ်လာသမျှအပေါ်ကျေနပ်ခြင်းနဲ့အတူရှိနေတယ်လီယိုတော့စတိုင်းလူတယောက်ဟာရဲနိုင်သေးတယ်ဆိုရင်ဆင်းရဲဒုက္ခမရောက်သေးပါဘူးရေမွန်ဟစ်ကော့ဒီအစုံမိတ်တွေကိုထောက်လို့ပျော်ရွှင်ခြင်းရဲ့တန်ဖိုးကိုသိတာတော့ပါပြီ။အပြစ်မရှိတဲ့ပျော်ရွှင်မှုကနှလုံးအေးမြစေသလိုငြိမ်းချမ်းစိတ်ကိုဖြစ်စေပါရဲ့။ညာဝါသနာပါရအလုံးမှာစိတ်ကိုနှိမ့်ယုတ်ထားမှု။လူတိုင်းလူလိုဝါသနာကိုစီရှိကြတာပါပဲ။ကျမ်းမာရေးလေ့ကျင့်မယ်၊ပကြီးဆွဲမယ်။ဂီတနဲ့ပျော်မွေ့မယ်၊စာရေးစာဖတ်မယ်။အခုခုကိုစံဝင်စားပြီးစိတ်တည်ငြိမ်မှုရတဲ့အခါစိတ်ဟာငြိမ်းချမ်းနေတယ်လို့ဆိုရမှာပါပဲဒီလိုတည်ငြိမ်ကငြိမ်ချမ်းမှုကိုဆွဲဆွဲမြဲမြဲလေ့ကျင့်သွားရင်ထာဝရစင်ငြိမ်ချမ်းရေးကိုရနိုင်ပါတယ်၆စိတ်ကိုအနာပေးအပန်းဖြေအနာယူပါမိုးလင်းကမိုးချုပ်အလုံများသလိုစိတ်တွေရှုံနေရတာပါခန္ဓာကိုယ်ရဲ့မောပန်းမှုကိုအပန်းဖြေရပါတယ်စိတ်ရဲ့ပင်ပန်းနှွမ်းနယ်မှုကိုလည်းအနာပေးရမှာပါပဲစိတ်အနာပေးတယ်ဆိုတာကတော့တိတ်စိတ်ငြိမ်သက်တဲ့တနေရရမှာတယောက်ထဲသွားပြီးဘာမှမတွေးပဲမစင်စားပဲစိတ်ကိုပလာထားဖို့ဖြစ်ပါတယ်လွယ်လွယ်လေးနဲ့ခက်တဲ့အလုပ်ပါဒါပေမဲ့ကြင်သားရလာရင်အချိန်ကြာကြာလေးလှုပ်လာနိုင်မှနဲ့အမျှအုံနောက်တွေကြည်လင်လန်းဆန်းလာပါလိမ့်မယ်ခொနည်းစိတ်ထိမ်းမှာဘယ်ကိစ္စမဆိုစိတ်လောကြီးပြီးမလုပ်ပါနဲ့စိတ်ဆန္ဒမစောပါနဲ့ကိုယ်စိတ်ကိုအမြင်အကဲခံနေပါမဖြစ်တဲ့နဲ့စိတ်ပ
ဖြစ်တဲ့စိတ်အပြုစိတ်အပြက်စိတ်ဆိုတာတွေကိုသတိပြုဖို့လိုပါတယ်။တောကကင်းဝေးငြိမ်းချမ်းရေးမှာစိတ်ထိန်းချုပ်မှုဟာအဓိကကြတယ်လို့ဆိုနိုင်ပါတယ်။အခုတင်ပြခဲ့တာတွေကတော့ငြိမ်းချမ်းတဲ့စိတ်ဖန်တီးရေးအတွက်အထောက်အကူပြုမဲ့နည်းလမ်းတချို့ဖြစ်ပါတယ်။